မင်္ဂလာပါရှင်မင်္ဂလာပါခင်ဗျာဒီကနေ့အောက်တိုဘာလ16ရက်နေ့မှာထွက်ရှိလာတဲ့နေ့စဉ်ထုတ်သတင်းစာရွေးကပြည်သူတွေစိတ်ဝင်စားမယ့်အကြောင်းအရာတွေကိုဖတ်ကြားတင်ဆက်ပေးမယ့်အစီအစဉ်ဖြစ်ပါတယ်ဒီစီစဉ်မှာကျွန်မလေးလေးဝန်နဲ့အတူကျွန်တော်အောင်ဆောင်တို့ကဖတ်ကြားတင်ဆက်ပေးမှာဖြစ်ပါတယ်ဟုတ်ကဲ့ကောင်းဆောင်ဒီနေ့စပြီးတော့ညနေဖုန်းလေးစပြီးဖတ်ကြားပေးပါဟုတ်က
Ninja Ego Usami, Jubani de Puesimia, Gonsomia Alon, Darwin go Shiga Tabi, Lusson, Dwama, Nangaye and Naga at Amaganja Yame. Teddy other Tenable got on San Oje, Trenzama, then a Puma for Jatrabo. Looking a commission, a following Homiago, now said to a Taman Yumi Ho sold. Okay. Be it Bonodi and see Nipalema. ပြောသွားတဲ့ညဉ့်ညဉ့်နဲ့ပတ်သက်တဲ့ခေါင်းစဉ်တွေဆိုတော့ဖြစ်တဲ့အခါမှာအကောင့်လုပ်ထားတဲ့ဥစ္စာလေးဆိုအားလုံးစိတ်ဝင်စားမှာဖြစ်တယ်။အဲ့တော့ဒီလိုမျိုးခေါင်းဆောင်တွေပြောတဲ့စကားကြီးတွေမှာခေါင်းဆောင်နဲ့ပတ်သက်ပြီးညွှန်ထားတဲ့အေဒါအဘော်လေးပေါ့နော်ဘွိုက်စ်တေးကနေပြီးတော့ဖျက်ပြကြမှာတယ်။ဒီခေါင်းဆောင်ဆိုတာကဘောနော်စင်အောင်မှာရှိတဲ့သူတွေရဲ့လက်ကမ်းမှုစောင့
နိုင်ငံနဲ့ခြေတဲ့ကုမ္ပဏီလုပ်ငန်းအဖွဲ့အစည်းပါတီအင်စတီကျူရှင်အစိုးရအဖွဲ့အထိခေါင်းဆောင်လုပ်သူတွေရဲ့ရေးချင်းအရေးကြီးတဲ့ဆိုတာကိုအားလုံးသိကြပါတယ်တဲ့ဒီနေရာမှာလူသိမ့်မသိတာတခုကခေါင်းဆောင်တွေရဲ့နောက်ွယ်မှာအရေးကိစ္စတိုင်းအရာရာတိုင်းကိုနေပဲအတိအကျလိုက်ပံ့ပိုးထောက်ကူပေးတဲ့အဖွဲ့ရဲ့အရေးချင်းနဲ့လဲဆွမ်းဆောင်ရပါပဲတဲ့ဒီတီးမွတ်နဲ့လှုပ်လှုပ
Jimmy solution, let them rat Uji and Nakwe Mabo, not ye chinia, Tamarao, Aumi, Timbo Jojang, Lotiane, Timbo Jojamuria, Letiana Diamatura, Dura, D, Superi, Bono Ye Chinang Sura, Piata Tari, Mimanang Pussy, Mimadu Pussy Maro, Tamanja, Machopia, Kisses a Gulila in order, Gonsang in a butter be kissing it to Kujinzima, Gona Rishi, the Sura, and Nari Tria Bare, Tamayo Lila, Biro. The Mangani thing as I should day in on a gonzo look at it, do they beg his out, sound me beg his out, show armless or a little good thing I need, or Yamia the mind would a thing as up here. Lila thing you won't come and take a job, Papa would it. The Usan by Brither is in it, can it kick or colony kit. Lula yellow shamu gallery or parliament democracy kit. The party anarchy, and say anarchy, kit with my body below Poko, Murigo, seek a patch and get it a dread. Below so gong kissari, people get it sura, they shame my. ကျတနာခေါင်းဆောင်တွေအမျော်မြင်ဉာဏ်ပညာမိမိကိုယ်ကိုနှိမ်ချမှုရုပ်ပြမှုလူကဲခက်ပညာတွေအပေါ်မူတည်ပြီးကိုယ်စေတနာကောင်းအကြံကောင်းနဲ့ထောက်ပံ့ဝေဖန်ထောက်ပြအကြံပြုသူများကိုယ်အကြိုက်လိုက်ပြီးမြောက်ပြင့်ချိပနေသူအားလုံးခွဲခြားနိုင်တဲ့အရေးချင်းကွာခြားချက်ပါပဲတဲ့ဒီမှာပေါ့နော်နောက်ဆုံးမှာဘာပြောထားလဲဆိုတော့ခေါင်းဆောင်ဆိုတာတဲ့စင်မော်ရောက်နေတဲ့သူနဲ့တူပါတယ်တဲ့စင်မော်ရော
ကိုအတွက်တာဝန်ယူထားတဲ့နေရာကိုကုညီဖို့အတွက်ဒေသခံပြည်သူနဲ့နိုင်ငံသားအားလုံးကိုကုညီပေးဖို့အတွက်ဆိုရင်ကုညီမဲ့သူကလက်ကမ်းလာမှာကိုစောင့်နေတာထက်တင့်တော်တဲ့သူဘယ်သူ့ကိုမဆိုကိုကစပြီးလက်ကမ်းပေးဖို့အကောင်းဆုံးအချိန်မှာပဲတဲ့ဒါကတော့ဗိုက်ကနေပြီးတော့အက်ဒီတာကနေပြီးတော့ထောက်ပြထားတဲ့ခေါင်းဆောင်ခေါင်းတယောက်ရဲ့အရေးအသွေးပေါ့နော်ဒါကိုဖော်ပြထားတာပါရှင့်အဲ့ဒါဆိုလို
ပါတီတွင်းညွှန်ကြားချက်များကိုစန့်ကျင်လှုပ်ဆောင်မှုများကြောင့်မွန်မျိုးသားပါတီဥက္ကရနိုင်ငွေသိန်းပါတီမှနှုတ်ထွက်စတင်တာတော့ခေါင်းစဉ်လေးပေါ့ဗျာနော်မွန်မျိုးသားပါတီ MNP ဥက္ကရနိုင်ငွေသိန်းသည်ပါတီမှနှုတ်ထွက်ရန်ထွက်စတင်ထားခြင်းကိုအော်တိုဘာ22ရက်ပါတီဘူကော်မတီစည်းဝေးတွင်ဆုံးဖြတ်ခဲ့ဆုံးဖြတ်မိဖြစ်ကြောင်းသိရရှိသည်တဲ့မွန်မျိုးဘသားပါတီဥက္ကရနိုင်ငွေသိန်းသည်စက်တင
ကျွန်တော်တို့အခရာကြီးကပါတီတိုးတက်စေချင်တာပေါ့ကောင်းစေချင်တာပေါ့ဒါပေမဲ့ပါတီထဲမှာပြည်ပခါတွေရှိတယ်ကျွန်တော်တို့အမြင်ကပုဂ္ဂိုလ်တချို့ကဆရာရဲ့လှုပ်ဆောင်ချက်တွေရှိနေတယ်အပေါ်တဲ့အားလို့အားများဖြစ်နေတယ်ဒါကြောင့်ဒီစာကိုတင်တာဖြစ်တယ်လို့ပါတီအထွေထွေတွင်ရေးမှုနဲ့နိုင်စိုးမြင့်ကပြောပါတယ်
ပါတီဥက္ကဋ္ဌနိုင်ငံရေးသိန်းနှုတ်ထွက်စာတင်ထားခြင်းနဲ့ပတ်သက်ပြီးပါတီဘဟုကော်မတီအစည်းအဝေးတွင်ဆုံးဖြတ်မိဖြစ်ကြောင်းမွန်မျိုးသားပါတီအနေနဲ့နိုင်ငံရေးသိန်း၏လမ်းညွှန်ချက်အတိုင်းဆက်လက်ရည်တည်လျှောက်လှမ်းရမည်ဟုနိုင်ငံနိုင်ဆိုးမြင့်ကဆိုပါတယ်နိုင်ငံရေးသိန်းတည်တဲ့မွန်မျိုးသားရေးလောကတွင်စံပြလောက်သည့်ပုဂ္ဂိုလ်တဦးဖြစ်သည်ဟုနိုင်ငံရေးသိန်းတပည့်ကမင်
ဒီအချိန်ကြီးကျန်ရွေတောင်းလို့ရတယ်ဒါပေမဲ့မွန်နိုင်ငံကြီးမှာတော့ဆုံးရှုံးမှုတစ်ခုတည့်ရပါပဲတဲ့အခုလကောင်းကပြောပါတယ်တဲ့အသက် 60 တိုက်ခိုက်ချင်းသည်ရဲ့အရေးချင်းကိုပြိုင်မဲ့အစာမင်းငင်းအောင်လုပ်နိုင်တဲ့အင်အားကိုပြိုင်ကြရန်နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်ကအန်စီအေလက်မှတ်ရေးထိုးတဲ့နှစ်ပတ်လည်ခမ်းနားမှာမေတ္တာရက်ခံလိုက်သည်တဲ့အော်တိုဘာလ15ရက်နေ့ပြီးတော့တွင်မှာပြုလုပ်နေပြီးတော့မှာပြုလုပ်တဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစက်ရေးသဘောတူစာချုပ်လက်မှတ်ရေးထိုးခြ
Duria Thikan, Colonel Male, Duria Povi, Nangae, and Nagago, a tate povi, Tamu, Tatalas, Venia, Magobe, Pianjavalu, Piojamare, Dilo, Taikachin, Dilo, Taichin, Kaichin, Tainanji, Yachim, Piamessa, Mini, and Lonine, and out Pianjavalu, Yita, Yakan, Jamare. Bono di ma pwe si di a dek ting as a nam yuza di upi na ime o sa a jaro bono di ye chin ta ku a ro a nyin ya yi su re mwe ne bono di a u be na yuza gu pi ge bu su re chao nya u le te tuin pio cha ta re je jamaro ta yin na ri gu mi ta ya kan jamare na ji da nya ji cha dui shi gong shi ma ba ta ri ga a nya su pi te ba ma ta yin na mi a po ma le ta wen ma ki u su ra la kan ma re ta be me a dek gu be ma ji ba ne re a dek ga ting as a gu yu ba jamaro yuza dui kan ge ya re do ka re Togarigo, no news at Dima, Gemo, Josa Java, accounts of Munico, where Target Beba, accounts of Muine, Suragaro, Nina Ibello, Chama, Manaka, Tapio, Lomelu, Matema, Wulu, hanging on timing and Poguani, Biojaga Barre. Now Dima Lebono to the appointment Gomale, Gentamara, Utain Seule, Jesu Tinsaga, Tetan, Biojaga, Bona, Dazolution, the chain of Yora, Pino Nilagan, what the chain Joga Bono, Dimana Somaro, Bono, and see Nepate. เจ้าหยาลีบานโหนอกขันบักกราวด์ลีเลยแท้ปล่อยท่าได้ ပြက်ခက်ရဲစိမ်းမှာလဲအားလုံးထဲမှာလဲပါဝင်မှုအရေးကြီးတဲ့အကြောင်းလဲသူကထည့်သွင်းပြောကြားထားခဲ့ပါတယ်ရှင်ဒါကတော့ငင်းငင်းနဲ့ပတ်သက်တဲ့နေရာမှာမိငင်းအောင်ပြုလုပ်နိုင်ဖို့အတွက်ကိုအပြိုင်ကြရင်ဆိုတဲ့အကောင်းဆုံးလေးပဲဖြစ်ပါတယ်ရှင်ဒီမိုကရေစီလူတွေတွေရပါဟုတ်ကဲ့ပါမကြီးအမအငင်းငင်းနဲ့ပတ်သက်ပြီးတော့ဆိုတော့ကျွန်တော်ဒီငင်းငင်းနဲ့ပြင်ဖို့တခြားဒီတိုင်း
ဒီကတော့စံတော်ချိန်သတင်းစာရဲ့ဆာမျက်နှာနှစ်မှာဖော်ပြထားတဲ့သတင်းလေးပါဖာကမြို့နယ်အတွင်းနေထိုင်တဲ့ပြည်သူ2000ခန့်ကြောင်မြတ်ဦးတွေပြင်ဆင်ရေးစံနာပြတောင်းဆိုမိတယ်လက်ရှိပြထန်းထားတဲ့ကြောင်မြတ်ဦးတွေကြောင့်ကချင်ပြည်နယ်ဖာကမြို့ရှိဒေသခံများကြောင်မြတ်ရှာဖွေနေသည့်လူသားများအနေဖြင့်အခက်အခဲများစွာရင်ဆိုင်နေရတဲ့အတွက်ရင်းဦးတွေကိုပြင်ဆင်ပေးရန်ဒေသအတွင်းနေထိုင်သည့်ပြည်သ
Ganga, Sano Jane Lupe, Pojaga Bare, Digagaro, a Chomia Uri, Binsin Yena Badabido, Trijo than Chaku Lock Down Sume, Bono, Nabido, Dida Dreama, Lulula, Lukain, Jangwe, when Yashibo, Down Su Dajame, Inagara, Nadonla Bame, Chomia Uri Nebadabido, Puma Lizard Lizard Nebo, Tarigo Binsinbo, Down Su Dama.
data အတွင်းကြောင်းမြက်လုပ်ငန်းလုပ်ကင်စားတောက်တဲ့သူတွေကအဆင်မပြေဘူးပေါ့နော်ဒီမှာကရေမဆေးကြောက်ရှာဖွေမှုကလက်ရောညီတွင်မှုမရှိတဲ့အရာတွေညာနေတော့ဒါကိုအခြေခံပြီးတော့ပြုပြင်ဖို့ရှိတယ်ပေါ့နော်အခု၎င်းကဆိုသည်တဲ့ဆန္ဒပြတောင်းဆိုရန်အတွက်တဲ့ဖားကန့်မျိုးရှိတက်ဆိုင်ရာအဖွဲ့အစည်းများကိုခွင့်ပြုချက်တင်ပြီးဖြစ်တော်လဲတဲ့လက်ရှိတွင်ကုမ္ပဏီအဖွဲ့အစည်းများကိုဆက်သွယ်မရသေးကြောင်းခွင့်ပြုမပြုကိုမသိရသေးကြောင်းသိရသည်တဲ့လက်ရှိအနေအထားကတော့ခွင့်ပြုချက်တင်ထားတယ်တဲ့ဒါပေမဲ့တကြမကြကြဆန္ဒပြကြမှာစီတန်းလှည့်လေတာမရှိဘူးတနေရာလေးမှာပဲသူတို့တောင်းဆိုချက်တွေကိုတောင်းဆိုကြမှာအချိန်ကတော့နှစ်နာရီပေါ့နော်ကုမ္ပဏီကြီးတွေကိုတော့ဖုံးဆက်သွယ်မရသေးတဲ့အတွက်ကြောင့်ခွင့်ပြုမကြလားမကြလားဆိုတာမသိသေးဘူးဒါပေမဲ့သူတို့ကတော့ပြကြမှာပါသူတို့စတင်ထားတာကတော့ကြောက်တိုင်ဝင်းမှာပဲပြကြမယ်လို့သိရတယ်ဟုတ်ကိုဇော်မိုးထက်ကဆက်လက်ပြောဆိုပါတယ်တဲ့ကြောင်းမြက်ဦးတွေရခွင့်ပြုချက်မရှိပဲကြောင်းမြက်ရဲ့နာ24လောက်ကင်ချင်းလက်ဝဲထားရှိပြီးတည်ယူရောင်းဝယ်ခြင်းများလုပ်ဆောင်ပါကအနည်းဆုံးထောင်ဒဏ်တစ်နှစ်မှ9နှစ်ငွေဒဏ်များချမှတ်နိုင်တဲ့ပြင်စတင်မာလဇန်တွင်လုံခင်းကြောက်စိန်24ရေးဌာနကကြေညာခဲ့ပြီးနောက်ရေမစေးသမားများနှင့်ဒေသခံများကအဆိုပါကြောင်းမြက်ဦးတွေကိုကန့်ကွက်ကြပြီးတပိုင်းတနိုင်လောက်ကင်နိုင်သည့်ကြောင်းမြက်ဦးတွေပေါ်ပေါက်ရေးဒေသခံများအနေဖြင့်လက်မှတ်ရေးထိုးတောင်းဆိုမှုများ2016ခုနှစ်စတင်မာလအတွင်း၌လည်းလုပ်ဆောင်ခဲ့ခြင်းဖြစ်ချင်းများရှိခဲ့သည်တဲ့ဒါတော့ကျွန်တော်တို့ဖားကန်ဒေသကန်ဟုတ်ကဲ့ဒေသကန်သတင်းလေးပေါ့ဟုတ်ကဲ့အတုတ္တရအကြိမ်နဲ့ဖြစ်တာဟုတ်ဟုတ်ကဲ့ဗျာဟုတ်ဖားကန်သတင်းလေးတွေအမှာပေါ့နော်ဒီသတင်းရဲ့နောက်ဆက်တွဲဖြစ်တဲ့ကတ်တွန်းလေးကိုလည်းရွေးချယ်ထားတယ်ဒါကလည်းကြောက်စိမ့်နဲ့ပတ်သက်နေတော့အမှာဖားကန်သတင်းလေးနဲ့ဆက်ဆက်မယ်လို့လည်းထင်ပါတယ်ဒါကဒီမှာတိဟစခန်းသေးတဲ့သူကဒီမှာဘာပြောထားလဲဆိုတော့တရုတ်ဝစ်စုံနဲ့ပေါ့နော်ဒီတရုတ်လို့တရုတ်ပုံစံယူဆရတဲ့တရုတ်ကြီးတယောက်ကနေပြီးတော့သတင်းစာကင်ရတယ်မှာသတင်းစာမှာဘာရေးထားလဲဆိုတော့ဖားကန်တွင်နဲ့တန်200ပေါ့နော်ကြောက်ရိုင်းလုံးကြီးတွေ့ရဲဆိုအဲ့ချိန်မှာအဲ့တရုတ်ကြီးကနေပြီးတော့တောက်စေကိုလူတွေရှိတော့ကဒင်းဘယ်နာပုံးနေတာလဲတဲ့ဆိုပြီးတော့ဒီကြောက်မြက်ကြီးပေါ့နော်ဒီကြောက်နှိအစ်တန်200တန်းကြောက်စိုင်းလုံးကြီးပေါ်ထွက်လာတဲ့အပေါ်ပေါ့နော်ဒီအပေါ်မှာတရုတ်ကြီးကနေပြီးတော့ကြိတ်နိုင်ခဲမရအစိုးရအသက်လက်ထက်မှာပေါ်ရမလားဆိုတော့ကြိတ်နိုင်ခဲမရပြောတဲ့နေသားပေါ့ရှင်ဟုတ်ကဲ့အဲ့ဆိုလို့ရှိရင်ဒီနေ့သတင်းလေးကိုနော်ဒီမှာပဲဆုံးကတ်လိုက်တာကောင်းပါတယ်ဟုတ်ကဲ့ပါပါရှင်ဟုတ်ကဲ့ပါရှင်ဒီကတ်တွန်းလေးနဲ့ပဲအော်တိုဘားလ16ရက်နေ့မှာထွက်ရှိလာတဲ့နေ့စဉ်သတင်းစာရေးကပြည်သူတွေစိတ်ဝင်စားမယ့်အကြောင်းအရာလေးကိုဖတ်ကြားတင်ဆက်ပေးရအစီအစဉ်ကိုဒီမှာပဲရန်နာလိုက်ပါတယ်ဒီ VPO ကိုကြည့်ရှုအားပေးနေကြတဲ့ပြည်သူတွေအားလုံးကျေးဇူးများကြီးတင်ရှိပါတယ်ရှင်